တိတိရာလောကန်တန်ဆာမြူဆိုဝေရောယောဝုန်စိနာရှင်နာချွေမိုချေတုနာခူရလောတုံကြမြေမိုစလောဆိုဂျွန်ဖောလန်နိုတော်လင်ချောယာဆောင်ယောလစင်လိုက်အနာဟုကျင်းလောတုံကြမနမ်ဆန်ကောင်းတောက်ကောင်းမဲဝပြူရဲမြင်ကတာဖြိုးယောင်ဝရင်ချောမကဲထုတ်ရှို့ပြိတိုရာလောတုံနမ်ဆန်မန်လုံကောင်းချောအန်ဆောင်ကြံပေါ့ဆွေရူမိုဝပြူကြီးကေဖုံးဆောင်နာရာလောတုံရဲ့ဘကန်ဆိုင်တောင်မဲကေဖုံးမောင်ပြူကြံယာမခုလိုရှိရမို့ဇိုလျှောက်ကိုခဲနာရတော်တုံကြမြဲဆုံးကြလို့စင်ငိုင်းစေမောင်နန်းဆောင်ကောင်းတာဝရင်မဲ့မြန်ကတကြမြဲ TLN ကိဖုံကြံကေခိုက်ပွေပွေနာရမို့ဝပြူကြီးကြောက်လာချာရအယောင်ငိုင်ရမထုံဝပြူကြီးဖုံးဆောင်နေစုံငိုင်ရံရဲမြန်ကတချိုးရဝခုမဲမထုတ်နေခိမဲတားကြော်ရာအချိုကြံဟိုပါရာကေခိုက်ပွေပွေရာဂျူကိုအကျုံးရာဝကောင်းတခင်မဲဝပြူကြီးရာဂုံရာဂျူကိုပါနန်ဆောင်ချုံကြီးရမဲဘားချုံရံခေါင်ဟိုဖုန်ဆောင်နာရုံငါရရဲကုန်းတောက်ကောင်းမဲဝပြူကြီးရာမြင်းကတပ်ကြံဝပြူကြီးနာရာဂျူကိုမေယုံလက်နာရုမုံမကိုးဖုန်ဖို့ရာအချိုဟိုပါရာဝမိုးချုံမဲဘုံထောက်မို့ထွဲကြီးချိုရာဝခုတ်မဲမိုးဖုန်ထုတ်လို့ရှိရာဘပြူကြမြဲလိတုံနေချိုဆို့တဲလိုရူဂျိုငါယံရဲမြင်ကြတာချိုးယံဖုံးမကြောနုံရူရဲဝကောင်မဲတောင်းကောင်းချိုရဲမထုတ်နော်ရာအချိုကုန်းတာမဲဘပြူကြမြဲဖုံးချိုလိုထုံကိုဆို့တဲယူရာနန်ဆာမဲဘပြူတယောက်ချိုးယံဟိုပါယူရာစေမောင်နန်ဆာမန်တုံရဲမန်လုံကောင်းမဲမြန်ကြတ်ကြမဲ DNA ကဖုံးကြမ်ကေခိုက်ပွေတစပ်စပ်ဘွေးနာရူစာမငိုင်းမောင်ပြူကြီးနာရာဝခုချိုတဲ့အမ်ဆောင်ကြမ်ဘောက်ဆရာအချိုကြမ်တစပ်စပ်ဇဲဆိုးနာရူမုံဝကောင်းချိုမကဲလိုးနာရူမုံတမျိုးဝကောင်းမဲဝပြူရအလတ်နကင်းရကေဖုံးဆောင်နာချာရာအချိုဟိုပါရာစေမောင်မန်လုံကောင်းမဲဒီဇင်ဘာဂုတ်ပါနေ့နေ့စမြန်ကြတ်ပြေ DNA ကဖုံးကြမ်ကေခိုက်ပွေဘွေးမုံဝခုချောအမ်ဆောင်ကြံနှုတ်ချောဘောက်ဇရမဝပြူကြံကေဖုံးဆောင်ချရာအချိုကိုပါရာအမ်ဆောင်ကြံဝခုချောလကျိုးမဝပြူကြံလွေရှုတ်ဖုံးဆောင်ဝေးရုမကွန်ကြီးဝါမို့ရဲ့ကွန်ငယ်ရှိရာစွန့်ကြံစွန့်ကောင်းငိုက်ရာမို့ဘောလတ်မြစ်ဇိုးလျှောက်မချိမယွန့်ကြံချားဝနာရာအချိုကိုပါရာဒီဇင်ဘာ၈ဘနေ့စမေရမြင်ကြတဲ့တရားအနေကဖုံးကြံကေပွေဘွေးမုံနမ်ဆမ်မန်တုံဝကောင်းချိုအမ်ဆောင်ပေါ့ဇရူမိုဝပြူတမျိုးဖုံးဆောင်နာရာအချိုကိုပါရာမြင်ကြတဲ့ကြံဖကန်ဆိုင်တော်ကောင်းဆန်ပုန်နံဝကောင်းချိုကေဒူဆူလာဆပ်ဝွန်လိုရူမိုကေဖုံးဆောင်နာရာဝပြူကြံအနာကျေရှုယံမခုလိုရှိရူမိုဇိုလျှောက်ဝခဲနာရာအချိုဝပြူဝီမဲဟိုပါယူရာဝပြူကြမညွန်ညွန်ရာယံချိုလို့နုငရံရေမြင်ကြတဲ့ကြဝရင်ကျော်ကြတကျူကိုယူမုံနာနာရာမချွန်မဝင်းလိုရာအချိုဝပြူဝီမဲဟိုပါယူရာကေဖုံးဆောင်နာရာဝပြူကြယံခေါင်ရှိတုတ်ကျင်ငိုင်မုံအနာော်ဝကောင်းဖုံအုတ်ခုချိုးယံဇိုလျှောက်ဘုံထောက်ပြင်းငိုင်ယံရေအယုမျိုးလို့လုံးဇိုလျှောက်မလောက်မုံဂျေးကိုခဲလို့နေရူရေမီဆောင်ခိုးနာရူရေဟိုပါရာဖကန်ကျိုကိုမဲအနာော်မိခွန်ကိုနကေမြင်ကြတဲ့ကြံဝပြူကြမရာယမ်ခုချိုနုချိုချုံချာကိနာအချိုဟိုပါရာလုံမြင့်လို့ထွေချိုလော်တုံဟော်ရုချမဲတုံတို့ပါလော်တုံနဲ့တင်ကျွနာရာမိဖုံမနာလရောက်ရုံစိန်နာရှင်